တမထွက်သားတွေအားနေပြီးတော့တမလေးတွေပြားနေလားတမရှိတ်ကလေးတွေမလှလို့စိတ်ညစ်နေပြီလားမင်္ဂလာပါတိချင်တော်ပါဒီနေ့လေ့ကျင့်ခန်းလေးကတော့တမရှိတ်ကလေးကိုလှစေဖို့အတွက်ထိရောက်တဲ့လေ့ကျင့်ခန်းတစ်မျိုးဖြစ်ပါတယ်ဒီလေ့ကျင့်ခန်းမှာတော့မမကဘူဒီပန်လေးကိုအသုံးပြုပြီးတော့ကစားပေးထားပါတယ်ဘူဒီပန်မရှိဘူးဆိုရင်လည်းအလွတ်ကစားပေးလို့ရတယ်နော်ကစားနည်းပုံစံလေးကတော့အရင်ဦးဆုံးထိုင်ကုန်တစ်ခုဒါမှမဟုတ်အနေရန်တစ်ခုကိုကင်ထားပေးပါကင်ထားပြီးသွားရင်ဘူဒီပန်လေးကိုဒူကောင်းအထက်နာလေးမှာဆွတ်မယ်ခြေထောက်ကလေးကိုပခုံးအကျယ်လောက်ထားမယ်ခန္ဓာကိုယ်လေးကကြတော့ဒူကောင်းလေးအနှဲငယ်ကွေးပြီးတော့ကြောပြင်လေးကိုရှေ့ကိုင်မယ်ကိုစွတ်မဲ့ခြေထောက်ကလေးကို15ဒီဂရီလောက်ဘေးကိုဆောင်းလိုက်မယ်ဒီနေ့အထားတိုင်းပဲတင်မညင်အားကိုအသုံးပြုပြီးတော့ခြေထောက်ကိုအနောက်ကိုလွှဲပြီးတော့ကန်ပေးရမှာဖြစ်ပါတယ်ဒီကစားနည်းလေးကိုဘယ်ဘက်ကို15ချိန်ညာဘက်ကို15ချိန်နဲ့ပညာမတကြောလို့သတ်မှတ်ပြီးတော့စုစုပေါင်း3ကြောကျုံမီတို့အောက်ပိုင်းဆော့တဲ့ရက်ကလေးတွေမှာထည့်သွင်းကစားပေးနော်အခုလိုမျိုးနီးစနစ်ကြရဲ့လေ့ကျင့်ခန်းလေးနဲ့ကျုံမီတို့ရဲ့ခန္ဓာကိုယ်ချိုးစားလေးတွေကိုပုံဖော်ခြင်းနဲ့ဆိုရင်တော့မမရဲ့ online class လေးတစ်ခုဖြစ်တဲ့ Healthy 35 online class လေးနဲ့မိတ်ဆက်ပေးပါစေသင်တန်းလေးက match လ4ရက်နေ့မှာစမှာဖြစ်ပါတယ်ဒီသင်တန်းလေးကတော့အခုဆိုရင် batch 11ကိုရောက်လို့လာပါပြီဒီ batch မှာတော့တကြံအထူးစီစဉ်လေးတွေရှိရဲ့အတွက်ကြောင့်အသေးစိတ်စုံစမ်းခြင်းနဲ့ဆိုရင်တော့မမရဲ့ Fiverr number 79797238မှာ H35 လို့ရိုက်ပြီးတော့ပို့ပေးပါဒါဆိုရင်မမကအသေးစိတ်အကြောင်းပြန်ပေးပါမယ်ဗီဒီယိုလေးကိုဆုံးထိအောင်ကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်ကျမလာပါချင်တဲ့အမျိုးသမီးတိုင်းအတွက်ဒီ channel ရှိရဲ့နော်